King King 2 အညာသူအညာသားကျမဆွေမျိုးများအခန်း30မတ်ထူးရေညီတို့လာမနှုတ်ဆက်တာဘလို့မှမအောင်မိပါနဲ့ဒီလိုမနှက်ပိုင်းနေအေးတော့တန်းကန်းလောက်ဖောက်ထားမှတန်ခါကြတာဤနှုတ်မရှိမလွဲဘူးမမခင်တို့ကဒုဒုကြချွေးတွေကိုတော့ရင်ကျမဘေးမှာဝင်ထိုင်သည်သူနှုတ်ထားရိတ်ခဲ့သောမြေပဲပုံကြီးမှာဆွတ်ချောင်းရာကြီးပေးရင်ဟိုတပုံဒီတပုံပဲနှုတ်သမားများသည်အခင်းရှင်သတ်မှတ်ပေးထားရာငန်းဧရိယာကုံအောင်နှုတ်ကြရသည်မုတ်တုတ်ထိုင်ရက်ကရှေ့ကိုတုံးနှုတ်သွားပြီးအခင်းဆုံးနေရင်တငန်းပေါက်သည်ဟုဆိုကြသည်တငန်းပေါက်သွားလျင်နောက်တငန်းပြန်ဆရသည်နေမုန်းတဲ့ချိန်မှာတော့ကိုလိုရမြေဧရိယာအကုန်စင်နှုတ်ပြီးဖြစ်ရမည်မဟုတ်လားဒီတော့နေအေတုံလုပ်ငန်းတွင်အောင်လုပ်ကြရသည်ခါလျာရှိရက်အခင်းများဆိုလျင်တငန်းပေါက်ရင်တနာရီလောက်နှုတ်ကြရပါသည်ဒီမဲဆွေရရင်ကိုနှုတ်ထားသည့်အပုံကိုတော်ရဲမှာပင်ကိုပြန်အသီးဆွေရသည့်အခါလဲရှိသည်အေးပဲပင်တွေကိုရွာတယ်လှဲပြန်တိုက်ယူပြီးဘုံဝိုင်းဝန်းဆွေရသည့်အခါလဲရှိ၏ဒီဘက်ခင်မှာတော့ရွာထဲကအရေးအာဝတာအောက်တွင်မြေပဲဆွေချသည့်အလေကိုကျင့်သုံးလာကြပြီတော်ရဲမှာပဲနေဘူးမခံရတော့မြေပဲဆွေခအနေဖြင့်ငွေရဲကြေးရဲမရှိပါမြေပဲတရောင်းဆွတ်ပြီးလျင်ဆွေခနှစ်ပြည့်ရသည်မြေပဲရှစ်တောင်းဆွတ်ပါမှကို့အတွက်တရောင်းရသည်မြေပဲတရောင်းဤတန်ဖိုးမှာ900-800သူတို့အလုပ်ချိန်ကမနက်4နာရီလောက်ကနေညနေ5-6နာရီဒါကလည်းမြေပဲဆွတ်အကျွမ်းကျင်ဆုံးသူတယောက်ဤစံချိန်ဖြစ်၏မမခင်တို့ခုထိအပြိုကြီးလုံနေတော့လားလုံနေတာဟုတ်ပါ၏အပြိုကြီးဖြစ်နေတာပါလင်မဲ့မလို့ခြင်းမဲ့ရှိပါမလားဤဒီရွယ်ရောက်လာတော့တားလို့ခြင်းသည်မကောင်းတဲ့စိတ်နဲ့ဟုတ်ပါ၏ငါအများအင်းငါဟာဒီကမလေးစားလုံးလုံးပါအိုးငါသာလင်ယူမိရင်ဒီလိုဖြစ်မှာမဟုတ်ဘူးဟဲ့ဆိုပြီးလင်းလို့ခြင်းသာတောင်းတီမောင်းတီနဲ့အာပေါအာရင်တန်တန်ပြောလိုက်တော့မမခင်တို့စကားကြောင့်အားလုံးပွဲကြသွားကြသည်မမခင်တို့ကဟိုရုံးကလေးကရွာမှာအကျဲပါကျဲနဲ့ဟောက်ဖွားဟောက်ဖွားအမြဲလှုပ်သည်စကားပြောလျင်တစ်တစ်ခွားခွားနဲ့တစ်ဖက်သားနားမခံတာအောင်ဆိုရင်ဆိုဆဲကြံဆဲသည်သူ့အာသူ့ရှာနဲ့မဟုတ်အလိုလိုအပြိုထင်းအပြိုကောင်းအပြိုကြီးဖြစ်သွားရတော့၏သူ့အထက်ကအကူတယောက်နဲ့သူ့အောက်ကမောင်ညမ၄ယောက်စလုံးကအိမ်ထောင်တွေရိတူရီတူမရိတဲကတချို့တော့ကလေးတွေလောင်းသားတွေလောင်းနဲ့ဖြစ်ကြကုန်ပြီသူကတော့အခုထိတကူဒီအပြူကြီးဘဝဖြင့်ကိုဝမ်ကိုကြောင်းနေစေမမခင်တို့ရဲ့အသက်မှာ90ရောကျော်လောက်ပြီ။ဘာဖြစ်တော့မမခင်တို့ရဲ့ကိုကအပြူပဲလူချင်းယူပေါ့။ကျမကတမင်ဆလူကြီးပြောလိုက်ချင်းဖြစ်သည်။ယူတာဟုတ်တာပေါ့အေး။ဘာတွေညာလဲကတော့ပါရဲ့။အဲ့လိုသွေးစုံသားစုံဘဲယောက်ျားကမှစာမလိုက်တော့ဘူးဟဲ့။ကျမတို့တွေကတဟားဟားနဲ့အုံငနဲ့ကြီးလိုက်ကြတော့ဘာတွေညာကကမြဲမာတွေဟုဆိုကထပြီးတော့ဤဒီတော့မှအကျန်သူတွေလည်းတစ်စကားထလာကြတော့သည်အလကားပြောတာမထူရဲ့ညီရှင်ခင်တို့ကဖြင့်ထလိုက်တဲ့စကံဥဤကံချင်းကိုညီသိတယ်မို့လားကောင်းမနော်တောက်တလွဲတွေမပြောနဲ့မမခင်တို့ကအမကျုံမကြောပြန်ကြီးကိုဖျန်းကနေလှမ်းရိုက်သည်ဥဤကံစင်မှာကျမတို့ကလေးတို့ငရေကမုတ်ဆူဘူကြီးဖြစ်နေသူအသက်50အရွယ်သဘောစကားနဲ့မို့ဘယ်မိမကမှသူ့ကိုမကြိုက်သူကတော့မိမတကာကိုပါဇက်ပိုးပိုးရက်သည်ဥဤကံစင်ဤစကားတော်ကျမတို့ရွာမှာရှိသည်ငါမိမတင်ရင်ငါရင်မိမတင်ရင်ငါရံဘက်ယောက်ျားတင်ရင်ငါအကွက်ဟေးတဲ့ဦးကန်စင်ရည်ရှင်ခင်တုတ်နဲ့သူနဲ့ယူကြတော့မယ်ဆိုတဲ့ပြီးအနောက်ဘက်ကန်းကရပ်ပလဲကအမျိုးတွေကိုစိလိစီကြီးတစီကိုင်းတဲ့ပြီးလိုက်ဖိတ်တာအေးအဲ့ဒါနောက်နေကြတော့ရပ်ပလဲကလူတွေကမင်္ဂလာဆောင်လိုက်လာကြတာကိုရေရွာရောက်တော့မှမဟုတ်မဲ့အတီကြတာလေဒီတဲ့လည်းရှင်ခင်တုတ်ကြရောတကယ်ရဲ့ဦးကန်စင်ကိုရှာတဲ့ပြီးရောင်ဆွဲလုံးတော့တာပဲဟုတ်တော့ဦးကဆင်းကတကယ်ကိုရောင်ရင်းနဲ့မိမတွေစကားပြောသည့်ကြားတွင်ရောင်ရင်းနဲ့ထိုင်းထိုင်နေတဲ့သဖြင့်အကြီးကြီးကတကယ်မိမတွေကြားသူကရောင်ရင်းငုတ်တုံနဲ့တော့ဟုဆိုတတ်သည်ဦးကဆင်းကလည်းမခေပါကျုပ်ကရောင်ရင်းငုတ်တုံနဲ့မနေလို့ဘာကြီးငုတ်တုံနဲ့နေရမှာတော့ဒီစကားကိုကျမတို့ရွာတွင်ဟာသားတစ်ပုဒ်ဖြစ်နေခဲ့သည်ကျမတို့ရွာကအပြိုတွေကရောင်ရင်းဘွေနဲ့စလျင်ကက်ကက်လန်ရန်တွေ့တတ်ကြသည်တေချင်းစိုးကြီးကငါကဆွဲလို့တာတောင်ရိုက်ပါခင်တော့ရေနေရိတ်လို့ငါမနာပါဘူးလှုပ်လှုပ်နဲ့အသားယူသေးတာအေးဟွန်းဒင်းသေးသွားတာအေးသားပဲဟဲ့ဦးကန်စင်ဆုံးသွားပြီလားအေးတော့သုံးနှစ်လောက်တောင်ရှိပြီထင်တယ်နော်ခင်တော့ကျုပ်နဲ့ပါဆိုင်လို့တော့တော်ပဲမှတ်ထားမမခင်တော့ကပြန်ပက်လိုက်တော့ပွဲကြသွားကြသည်စကားပြောကြရင်ဖြင့်အည်သိန်းထီကျွေးသောကောင်းကျင်းမောင်းတွေကိုပလုတ်ပလောင်စားကြသည်ဒီပဲနှုတ်ထားသောလက်များဖြင့်ဒီအတိုင်းစားနေကြသောသူတို့တွေမှာဗိုင်းရောဂါပိုးမှကြောက်စရာမလိုအောင်ဗိုင်းရပ်စ်ပိုးပြီးကြသူတွေဖြစ်သည်ကုန်ကုန်ယုံယုံလှုပ်ရှားကြရသောဘဝတွေမှုအကျမ်းမာနေကြလေရောသလားတဏ္ဍန်တဏ္ဍန်နဲ့ရာထဲကိုင်းနဲ့နေပူဆက်ခါလှုပ်ရှားနေကြရရှာသောကျမဆွေမျိုးတွေအားဖြင့်တဝဝတဟဟနဲ့ဒီလိုနားကြခြင်းကလေးမှာစကြပြောင်ရပျော်စရာ
မထုနေလေကြငါတို့မြေပဲဆွတ်တဲ့စီလာခဲ့哦လာမှာပေါ့အကြီးတို့ဝိုင်းနေပဲလားငါတို့တလင်းကဘဲနယ်တွေပုံထားလို့ဝိုင်းချိန်တို့တလင်းနဲ့ပဲဆွတ်ကြမှာလာခဲ့ကြီးငကြီးလည်းဖိတ်ထားတယ်ကိုကြီးငကြီးရွာမှာရှိသေးလို့လားကိုကြီးငကြီးဒီရွာမှာမြင်းမြင်းနေတဲ့သူမဟုတ်တဲ့ဖြင့်ကျမကမေးခြင်းဖြစ်သည်ဒီဘက်ပိုင်းတွင်ကျမရွာပြန်တိုင်းလို့သူခရီးထွက်နေတတ်ပါသည်လေလိုက်သွားလိုက်ရွှေတော့ထွက်သွားလိုက်နဲ့ခေါ်ရလူနောက်ပါသွားတတ်တော့သူမအလို့ကန်ရေးလို့လည်းအတီးကြမရှိပါငယ်စဉ်တောင်ကြီးမိဘနှစ်ပါးစုံကလေးကဟိုအင်းဒီအင်းကဆွေမျိုးများကြွေးသောထမင်းကိုစားပြီးလူဖြစ်လာရရှာသူသာဖြစ်ကြီးလာတော့လေသူတကခိုင်းပဲစားကလည်းတလုံးမှမတက်ပေစားလုံးမြင်ရင်းမှကမန်းခမန်းမသိတော့ကိုကြီးငကြီးကိုဘယ်သူမှလည်းတိတိကျကျဆက်ဆံနေကြသည်မဟုတ်နာမည်ခေါ်ရ၌ပင်ငကြီးကိုငကြီးမောင်ငကြီးဦးလေးငကြီးသာသဖြင့်ငါတလုံးမပြုတ်ရှာသူဖြစ်သို့သောကိုကြီးငကြီးသည်ကျမတို့ရွာကြီးဆွဲဆောင်ရမင်းသားဖြစ်ပါသည်သူကအယုတ်ဆိုးသလောက်အတန်ကောင်းလေအတန်ကိုလေးလက်အမျိုးမျိုးသုံး၍ပြောင်းဆိုတတ်သည်အတန်ကလည်းအောင်သည်သူ့အတန်ကလှဲတော့ဆန်ကိုမှန်သည့်အတန်မျိုးတော်ရဲတွင်သူသချင်းစုနေလျင်တတော်လုံးပြန့်လွင့်နေတတ်သည်ပန်းတွေကစိမ့်မြစ်တာကဘာများဖြင့်မချားလိုတဲ့အမင်းနဲ့ရွာကိုလွမ်းနေစသည့်သချင်းများကိုခွေဆုံခွေကုံတူရသည်ဆိုမမြတ်တာခေါင်းလောင်းထိုးတဲ့ဘဲသူထံစသည့်ကြက်ကြက်ရလန်းတွေကိုတလုံးမကြံသူခင်းပြတတ်သည်ရွှေမန်းတင်ပေါင်းနှစ်ပါးသွားဗရိခရာစရန်စင်မင်းစသည့်ဇက်ထုတ်ဇက်ွက်တွေကိုလည်းသူကပိုင်ပိုင်နန်းနန်းကြီးဆိုနိုင်ပြောနိုင်ငိုနိုင်သည်စာတလုံးမြမတက်သောဒေါ်ကျုံအောင်ညာကကိုကြီးငကြီးထူးခြားသောပါရမီကိုကျမမဟန်အောပဲမနေနိုင်ပါဂီတာနှင့်ပညာကိုခန်းစားနားလည်နိုင်စွမ်းသောနှလုံးသားတော်သူမှရှိရန်တူပါသည်ခုလိုပဲသိငင်ကတော့သူရသည်ပဲဖြစ်သည်ကိုကဒီကခေါ်ပြီးတချင်းဆူခိုင်းကြားဆက်ခင်ခိုင်းနဲ့လက်မလဲနိုင်တဲ့ရှိတတ်သည်ပြီးလျင်ထမင်းကျွေးရော့အင်ပေးလိုက်လျင်ရောက်တလောက်နဲ့တင်းတိမ်သွားတော့ဤဒီတော့ကျမတို့ရွာတွင်ကက်ဆက်နဲ့ဘက်ထရီအိုအရင်ကြီးထက်ကိုကြီးငကြီးကပို့ပြီးတာသွားသည်မဟုတ်လားငကြီးကြောင့်တော့ပြောမပြောချင်မှမထူးရင်ဒီတစ်ခါမစိန်ဘက်ကပြန်လာတာစားကလေးအမွေးနှုတ်ထားတဲ့အတိုင်းငှက်ပြားမိပြန်လာလို့ရွာကစီးကူထားရတာဤအဲ့ဒါဟာကြောင့်တင်းအောင်ရွာတယ်နေလို့ငါပြောတာကို့ရွာကို့ပြည်ထမင်းညံငယ်ရက်ခတ်စားအောင်တော့အေးနေရတယ်တင်းအဖင်လိုက်သွားလိုက်ချီငှက်ဖျားပြန်လာလိုက်ချီဘိုက်ဘူနံကားနေလူလုံးမလောက်ဒီတစ်ခါစကားနားမထောင်ပဲလိုက်သွားလို့ရတော့ငါနဲ့အတွေ့ပဲလို့ချိန်ထားရတာဤဒီကောင်ကျွတ်တညနာသမားကိုကြီးငကြီးကိုတန်ရုံးစင်ဖြင့်ဂယုနာစကားစိုးနေတော့အရေးသိသည့်ဤဇာနာစိတ်ကိုကျမနားလည်လိုက်မိဤကျမတို့ရွာတွင်ဘလောက်ဆင်းရဲမွဲတည်နေပါစေထမင်းတလုံးကတော့ဖြင့်ငတ်မသေးနိုင်ပါကိုကြီးငကြီးလိုခြေစလုံးအိမ်နိုင်သမားတယောက်ကိုကြွေးဖို့မွေးဖို့ဝမ်းမလေးကြသလိုသူတို့ကဆော်ကားလည်းမခံကြပါဒါသည်ပင်ချစ်စရာလေးစားစရာခြေလက်တစ်စိဓာလေးတစ်စိဖြစ်ပါသည်ကျမမှတ်မိနေသေးသည်ကျမတို့ရွာသူမပြုံးချိုနဲ့အကြောင်းပါပြီးရွာကိုပါလာသောကိုကျော်တင်ကကိုကြီးငကြီးကိုထင်းပေါက်ခိုင်းသည်ပစိုးကြွေ၍ခလန်းလန်းမှနွားကလေးကိုသွားမှန်သဖြင့်နွားကလေးပေါင်ပြဲသွားသည်နမောမေနမမေလို့ရပါမလားဟုဆိုကကိုကျော်တင်ကကိုကြီးငကြီးကိုလက်သေးနဲ့ထိုးလွှတ်လိုက်သည်ညလုံးကြီးဖူးဖူးရောင်ကပြန်လာတော့ကိုကြီးငကြီးဘက်ကမခံမရက်နိုင်ဖြစ်ခါကျမတို့ရွာကမိမတစ်တိုက်ကကိုကျော်တင်ကိုဝင်ရိုက်ကြသည်အဲ့ဒီတော့ငါလည်းပါတယ်မထူးရဲ့ရှင်ထွေးညွန်နဲ့ငါနဲ့ကတောင်ရက်သွားမလို့ဆိုပြီးထွက်လာခဲ့ကြတာမစိန်လာတို့အင်းကောင်းရင်ရောက်တော့ငကြီးကလှဲလန်းရောက်ထိုင်ကုန်နေသား၏ငါတို့မနှဲမိတော့မှသင်းကပြောတာပြောတော့ငါတို့လည်းမခံရင်တော့ဆွေ့ဆွေ့ခုံပေါ့ရေအဲ့ဒါနဲ့အေးခင်တို့စီးကြကဝင်းရင်တို့ပြီးဆွဲတဲ့ပြီးမူတန်းတို့ဘူးစီးတို့ကိုရဟစ်ခေါ်တဲ့ပြီးကိုကျော်နဲ့အိမ်မသွားကြတာကြီးတော်မမေလာတော့တားသေးတယ်ဒါပေမဲ့ဝဲစိန်တို့ရှင်ဘုံမတို့ရောတေးပူတို့ဖြူစုတို့ရောလူကစုံလာတော့ကိုကျော်တင့်အောင်ဘိုင်းရိုက်ဖြစ်ကြတော့တာပဲပွဲတိုင်းကျော်မမခင်တို့ကစပြောတော့ဘူးစီးတို့ကလည်းအပြိုင်ဝင်ပြောကြတော့သည်စတော့ကတော့ဒင်းဝင်6ဟယ်လမ်းဟယ်ရန်တောင်ဟယ်လောက်လုတ်ဖို့ပါ၏မตาကြီးကမယိုင်းတော့ငါတို့လည်းပြန်ဆော်ဖြစ်သွားတာပေါ့ဒီလိုမထူးရဲ့ရှင်ထွေးညောင်ဟာရှေ့ဆုံးကနေဝင်သွားတာခါနှစ်ဖက်ထောက်တဲ့ပြီးကိုကျော်တင်တော်ငကြီးကိုထိုးလွတ်လိုက်တာဆိုလို့မေးတော့ထိုးလွတ်တော့ဘာဖြစ်သေးလဲငါနွားထီလို့ငါနာလို့ထိုးတာနင်းကငကြီးကိုဘာနာလို့မေးတာတုံးနဲ့လို့တော့ရှင်ထွေးညောင်ကဟော့တာနာလို့တော့ဆိုတဲ့ပြီးဝင်လုံးတော့တာ၏ရှင်ထွေးညွန့်နဲ့ကိုကျော်တင်လည်းလုံရောငါတို့လည်းပါလာတဲ့ဒုတ်တွေနဲ့ဝင်ရိုက်ကြရတာပဲရှင်မြုံချူကလည်းသူ့လည်းမကနေငါတို့ကိုဝင်ဆွဲတာပေါ့ရွာထဲလည်းစုညာလို့ကိုကျော်တင်လည်းထိတ်ပါခေါင်းခွဲသွေးဆိုတာရဲလို့ဒါတော့သင်းပစက်ကအယုတ်တမာတွေထွက်သေးတာအဲ့ဒါနဲ့ရှင်ခင်တုတ်ကပါကြီးပိတ်ရိုက်တာခဏနေတော့ကိုရင်တာကြီးရောက်လာပြီးငါတို့ကိုမှန်တော့မှငါတို့ကလက်လျှော့ပေးလိုက်တာတရွာသားအစော်ကတော့ခံနိုင်မောင်ကြီး
တန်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 ရံပွဲနှွဲဝင်တော့ကျမအမကြီးတက်တီကခေဒီမာရင်စခန်းရံမသွားပါကိုကျော်တင်ကညဉ့်ညံရုံကိုတိုက်တဲ့ဖြင့်အမှုတင်ငယ်ဖြစ်လိုက်ကြသည်သည်မထွေးညွန့်နှင့်အပေါင်းပါရှိဦးအပြင်ဘေးမှရက်ကြီးကြတော့မျက်မြင်တက်တီဖြစ်ကျမကြီးတော့ဒေါ်ပူစီနဲ့ဒေါ်အေးမတို့နှစ်ဦးပါအမှုတွဲတွင်ပါဝင်ပါသည်မြင်းချံမျိုးတို့တခန်းတခါသွားဖို့ဝင်လေးတက်ကြတော့ကျမရှင်မျိုးများမှာကိုကျော်တင်ရိုက်မှုဖြင့်မြင်းချံမျိုးတို့အခေါက်ခေါက်အခါခါရောက်ကြရရှာတော့ဤတက်တက်နဲ့တကူရောင်လို့ပင်အိမ်မက်ထက်မက်ဝင်တော့တရားရုံးမှာအစ်စ်အစီအမေမြန်ခန်းကြရတော့ဤအစိုးဆုံးမှာကျန်းထုတ်ကိုင်းကကျန်းချိန်ကြရခြင်းပင်ဖြစ်သည်ကဲကဲခမရတို့တယောက်ချင်းဟောဒီကျန်းထုတ်ကိုအကင်ပြီးကျန်းချိန်ရမယ်နော်ကျွန်တော်ရှေ့ရဆိုတဲ့အတိုင်းလိုက်ဆိုကြမထွေးညွန့်တို့တွေရှေ့ကနေကျန်းချိန်နေစဉ်ကျမကြီးတော်ဒေါ်အေးမမှာတရားရုံးထဲမှာပင်သေးတွေတစ်ဖြန်းဖြန်းပါတော့ဤမအေးမဘာမှကြောက်စရာမလိုရဲ့သူဆိုတဲ့အတိုင်းကိုကလိုက်ဆိုရုံကလေးပဲတကယ်တည်းမမထွေးညွန့်တို့ကအနားမနေ၍ချော့ကြီးတစ်ခါချောက်ချီတလဲလို့တော့မှဒေါ်အေးမကသေးအပါရက်သွားပါသည်သူ့ကိုခေါ်တော့ထိုင်ရမခုတ်ဖနက်ကိုတရွတ်ဆွဲကထထွားသည်ကျန်းတုတ်ကိုလှမ်းကင်လိုက်ပြီးရှေ့ရလူတွေလိုပဲသူ့လိုက်ဆိုတော့ဤကျွန်တော်ဆိုတာလိုက်ဆိုကျွန်တော်ဆိုတာလိုက်ဆိုမဟုတ်သေးဘူးလေမဟုတ်သေးဘူးလေနေဦးနေဦးဘလို့ပဲတာတာဒေါ်အေးမကမရက်ပါရုံးမင်းကတခွန်းဆိုသူကတခွန်းရုံထဲတွင်ငွားထက်ရီဟာတန်ခဲ့ကြသည်ဆို၏နောက်ဆုံးတွင်ရုံမင်းကလက်လျှော့ပေးကလှုပ်เสียအလုပ်ကိုသာဆက်လုပ်သွားသည်ဂိုင်ပြီးပြီဂိုင်ပြီးပြီဒေါ်အေးမလက်မှကျန်းတုတ်ကိုဆွဲသိမ့်လိုက်တော့မှရုံမင်းလည်းချွေးအပြန်ရက်တော်၏ရွာရောက်တော့မထွေးညွန့်တို့တွေကဒေါ်အေးမအကြောင်းတွေကိုဖောက်တယ်ပြန်ချပြီးတဝဝတဟာဟာရေးကြတော်သည်တေနာမတွေငါကြတော့ရေးလိုက်တာဟွန်းညီတို့ရှင်ပူစီထမိန်ဆောင်ထိုးကြီးဝှက်လာတာကြမပြောဒေါ်ပူစီကထမိန်ဆောင်ထိုးဝစ်လာတာထားပါတော့ရှေဝဲစင်ကဟိုရှေ့ကြခါမှာအပေါ်ထမိန်ကျွတ်ကြတာလေရှေ့ရမေသူအဖေဘေးလူတွေကအော်နဲ့ဆူလို့မဲမင်းကြီးပါကြောင့်ရွာနေမဲ့ပြက်ကြောထမိန်ကအစ်စ်ကိုနှမျောလို့အောက်ကတစ်ထက်ထက်ဝစ်ထားတာပါ诶ရွာနေမဲ့ကငါကြောင့်ပြက်တာမဟုတ်ဘူးတော့ရှင်ဘူးစီကြောင့်ပြက်တာဟိုကခမည်းနာမည်ဘယ်သူတော့ဆိုတော့ तू ကဘူးစီတဲ့ဘူးစီဆိုတာနာမည်အရင်လားဆိုတော့ဟုတ်တယ်မှတ်တာပဲကျုပ်မွေးကလေးကဒီတိုင်းခေါ်လာကြတာပဲတဲ့ဖေမင်းနာမည်တွေပြောဆိုတော့ကိုကျော်တင်ရိုက်တဲ့အထက်မှာကျုပ်ဖေနာမည်ပါဘူးလို့ညင်ကြော်ဟိုကဟုတ်ပါပြီမပါပါဘူးနာမည်မေးတာပါဆိုတော့မှအဖေကိုငကြွယ်အမေမမိဥဆိုတာပြောတာဒါတွေကနာမည်အရင်နေလားဆိုတော့အဲ့ဒါလဲကျုပ်မသိဘူးတဲ့ဒါနဲ့ဟိုကခမားနေတဲ့ရွာနာမည်အရင်ကသိရဲ့လားနဲ့လို့တာရှင်ဘူးစီကဥရိယထက်ရင်းတဲ့နာမည်ကျုပ်တို့ရွာမှာရှိဘူးတဲ့ကောင်းမဒီတစ်ချက်တော့ပိုင်နေပိုင်ချက်ကတော့ဟိုတယောက်ကခေါင်းကုတ်တယ်ပြီးဥရိယဆိုတာအာတယုတဲ့ဗျခမရုနဲ့နေရင်ကျုပ်တော့ယူမသေးကြတဲ့လေငါတို့ရွာကအာတယုတဲ့ဟုတ်လောက်ပါသည်ကျမရှိမှတယောက်တစ်ပေါက်ပြောနေကြတော့စကားတွေကဇာတိယုတ်တွေကိုဖမ်းကြည့်ရင်ဖြင့်ကျမပင်ဥချပေါက်ချင်လာသည်ငင်းချံမျိုးနဲ့တရားရုံထဲတွင်ထမိန်စွန်အောင်ဆွဲစကားတွေကပေါက်တီကပေါက်ချာနဲ့ဘူးမတိဖမတိကျမဆွေမျိုးတွေအမှုတင်ကဲရင်ဆိုင်ခဲ့ကြရသည်ကောနေပါဦးဒီမှုဘလို့ပြီးသွားတာပါလေဟုတ်တော့ရေအမှုကတစ်ခေါက်လာလဲမပြန်နှစ်ခေါက်လဲမပြီးနဲ့ဆိုတော့မတို့တွေကပြင်းလာတာရေအမှုကမပြီးဖြစ်တာငကြီးကလဲကိုကျော်တင်ရင်မနွားစာဆင်းပြနေပြီကိုကျော်တင်တို့အွက်ထဲလဲငါတို့တွေမြေပဲဆွတ်လိုက်နေပြီစိတ်ဆိုးတွေလည်းပြေးကြပြီပြောပါတော့ရေအဲ့ဒါနဲ့ဘာကြီးချောင်းနဲ့ကိုကျော်တင်တို့အမြင်ညာယုံလိုက်ပြီးပေဘူးလွာဆိုလာပါလားကြေးလွာပါတော့တော်ပါလဲအေးအေးအဲ့ဒါလက်မှတ်ထိုးခဲ့ကြတယ်ပြောတာပဲငါတို့လည်းနောက်ထပ်ခေါ်တော့ပြီရေငင်းညံတရားရုံကစကားဆိုလွတ်လိုက်တယ်လို့ကျမတို့ဥရိယရွာကရောက်လာသည့်အမှုကတော့တကယ်ကိုယူလောက်ပါပြီဒီအထက်ကဖြစ်တော်ဤကဲကောင်းပါရေနေမင်းငယ်တုံတုံလိုက်ကြအောင်ဟဲ့အကြီးသိန်းထီကအော်လိုက်တော့မှကျမတို့စကားပိုင်းလူစုကွဲသွားသည်နေဘဲကင်းတဲ့ကိုအရှူအရှူဆင်းသွားကြသူများကိုကျမငေးမော့ချိနေမိသည်တချင်းတကြောကြောဆူလိုက်ကြတအောင်ခဏနိုင်ရင်ရဲလိုက်ကြမော့လိုက်ကြရှင်းပြစားပြူလာသောနေမင်းကြီးကိုကြောကုန်ကြီးဖြင့်ခုခံရင်ခေါင်းမဖော်စထန်မြေကိုရှင်ဖြင့်အဲ့၍လုခံချတောင်းနေကြရှာတော့ကျမတို့ရွာကဒေါသူတောင်သားဘဝတွေကိုစာနာစိတ်ဖြင့်ကျမချစ်သည်သူတို့တွေပြင်းမဆင်းရဲခြင်းဘဝမှာလွတ်မြောက်စေရန်ကျမမျှော်လင့်နေမိသလိုသူတို့၏ရိုးသားပွင့်လင်းမှုဇယိုင်ကလေးတွေပုံပယ်သွားမှာကိုလည်းကျမစိုးသည် Globalization ခက်ကြီးတဲ့တွင်ကျေးလက်နေလူတချို့လည်းရည်ကြီးမှု shock တွေဖြစ်ကုန်ကြတာတွေလည်းရှိသည်တို့တဲ့သောကဘာကိုလိုက်မမီနိုင်သေးသောအလူယိုးအဆွဲလန်းမှုတွေကလည်းရှိနေပြန်သည်ထို့သောအညာသူအညာသားစရိုက်တွေကတော့ဘယ်သောအခါမျှပြတ်ပြတ်သွားမည်မဟုတ်ဟုကျွန်မယုံကြည်ပါသည်ဟူးမောင်းလိုက်တာရေပေးစမ်းမြူရဲကရေကလေးတစ်ပောက်ထပက်ခမောက်ကြီးကိုဆောင်းပြီးရောက်လာသောအမေကိုကျွန်မမြူရဲကရေကိုငှဲ့ပေးလိုက်သည်
လက်ကန်ယူရှိအမုတ်ခွက်ကိုလှမ်းယူပြီးရေတွေကိုဖိတချို့ဆင်တဝက်တခုခုဖြင့်တောက်ချနေသောအမိကိုကြည့်ရင်ကျမသဘောကျနေမိသည်တကယ်ကြေးတော်သူကြီးရေတွေရင်ဘက်ရွှဲကုန်ပြီအမိကလည်းအိုးေးတမင်လောင်းချသားရဲ့ကလားလုံးမောလာတာပူလောင်းလာတာရေကလေးထိလိုက်မှလူကလန်းတာရဲ့ဟေးမသိန်းတီတို့ကိုရင်မညာတို့ကျမကိုပြောရင်တစ်ဆက်တည်းလှမ်းအော်တော်သည်ဝေးရှင်းရတဲ့လာမယ်လာမယ်အဲ့ဒီမှာကောင်းကင်ပေါင်းဆောင်တော်ရေးအကြီးသိန်းထီကမြေဘဲခေဟိုဘက်ဖျားမှာရောက်နေသည်ဘာရင်းညံကသူ့နွားတွေလှမ်းနေရမှကျမတို့နာလားထိုင်သည်မတ်တာနေကောင်းလားဟာအမေငယ်နာမည်မှာမတ်တာဖြစ်ပါသည်ငယ်စဉ်ကတီလွန်းတာလွန်၍မိတာဟုခေါ်ကြရာကသူ့ငယ်ဖော်တွေကမတ်တာမိတာစသဖြင့်ခေါ်ကြ၏ကြီးပေါင်းတွေကမမြတင်းဟုခေါ်ကြသည်တချို့ကလည်းနှမျိုးစလုံးသုံးကြပါသည်ကျမငယ်စဉ်ကဘဝတုတ်တုတ်ကြီးမှုဘုတ်ဆုံမရွှေဘုတ်စသဖြင့်ခေါ်ကြပါသည်သို့သောအယူသေးသောကျမအဖကြောင့်ကျမငင်းနမည်ပျောက်ခဲ့ရသည်ငါမျိုးကိုထူးခြားခြင်းသလိုမထူးလို့မှတ်တာတောင်တောင်မြောက်မြောက်ဒီမိစလည်းမခေါ်ကြနဲ့မထူးဒါပဲခေါ်မိထူးတောင်မသုံးနဲ့နန်းနေရကြတယ်ခေါ်စံကြလို့ကတော့ငါလော်ပါနဲ့အတွေ့ပဲကျမကိုမှမဟုတ်အမေကိုလည်းမိတာခေါ်လင်းအဖကမကြိုက်ဒါကြောင့်ပဲအမေကိုတချို့ကရောင်ပြီးနာမည်နှမျိုးစလုံးခေါ်ကြခြင်းဖြစ်သည်ကောင်းပါရဲ့တော့တော်တော်အပြင်မေးကြတော့မလိုပါဘူးမာလိုက်သမမဆိုငါတို့ကအကျန်းသမားတွေဟုဟာငါ့ကိုခမညာငိမ့်ရှာလို့ထင်ပါရဲ့အသက်မရှိပါဘူးကွာဒါကြောင့်ရှင်သိန်းထီလည်းပြောရတယ်ငါတို့တော့နေရတာအဲ့ဟာအမျက်ပဲလို့မြို့များနေမိရင်မြို့ရောကတွေကူးအောင်ပါနင်တို့မြို့များတော်ကြသွေးတူတော်ကြစည်းကြုံနဲ့ငါတို့ဘာမှမသိပဲနေတော့ဘာယောဂမှမရှိဘူးဆန်းသက်ကြည့်လို့ယောဂပေါ်မှာအဲ့ဒါစိတ်တစားဖြစ်အောင်မယ်ဘသူကယူတယ်ပြောပြောငါဖြင့်တော့သားဖြစ်ရတာအကျဉ်းနဲ့ဆုံးမယ်နေပူချိန်ချားကတောင်းလေးကလေးတွေလာသည်ချွေးတဆူဆူမှလေအေးကလေးပက်လိုက်တော့ရတာရှိလိုက်သည်ဖြစ်ချင်းမြို့ဟာကျမခန်းလေးတွေကပန်ကာလေးထက်တာတာကတော့အမှန်ပဲဖြစ်သည်ဘာရင်းညံကတော့သူ့ရွာသူ့ပြည်သူ့ဆွေတွေအကြောင်းပြောနေလိုက်သည်မှအမေရောအကြီးသိန်းထီပါတိုးမရကျမကတော့လွတ်လပ်ကျပြောတော့တခင်းစိမ့်စိမ့်တွေကိုဖျက်တိုက်လာသည်တောလီရှင်းတန်ကိုတဝအကြီးရှူရှိုက်နေလိုက်မိပါသည်